အားလုံးပဲမင်္ဂလာပါဒီနေ့တော့ My Love Cooking ကဝက်နံရိုးမီးတောက်လေးလှုပ်စားဖြစ်ပါတယ်ဝက်နံရိုးကိုတန့်စင်ပါလိုအပ်တဲ့ပစ္စည်းတွေကတော့စပလင်ရှမ်းနံနံငရုတ်တီးစိမ်းဂျင်းတက်ဗမာနံနံကြက်သွန်မိတ်လိုအပ်မှာဖြစ်ပါတယ်ဝက်နံရိုးပထမတည်းကိုအညစ်အကြေးတွေထွက်အောင်ပြုတ်လိုက်ပါမယ်နံနံမင်းကိုအမြင့်နဲ့အရွက်တီးတန်းစီခွဲထုတ်လိုက်ပါမယ်နံနံမင်းအမြင့်ကိုဝက်နံရိုးပြုတ်တဲ့နေရာမှာထည့်ပြီးအသုံးပြုမှာဖြစ်ပါတယ်အရွက်ကိုတော့ချက်တဲ့နေရာမှာထည့်ပြီးအသုံးပြုပါမယ်စပလင်ကိုလည်းအယိုးတက်တက်အပေါ်ကအပိုင်းကိုတက်တက်ဖယ်ထုတ်လိုက်မှာဖြစ်ပါတယ်စပလင်ကိုကျမအခုလုပ်ပြထားတဲ့အတိုင်းပဲဓာတ်နောက်ကျော်လေးနဲ့စပလင်အနံ့ထွက်အောင်တခြားလေးထုပေးထားလိုက်မှာဖြစ်ပါတယ်ရင်နွေးပွက်လာပြီဆိုရင်ခုနကထုထားတဲ့စပလင်ထည့်ပါမယ်နံနံမင်းအမြင့်တီးသန့်ထည့်ပါမယ်ဂျင်းအနည်းငယ်ထည့်ပါမယ်ဝက်နံရိုးကိုထည့်ပြီးတော့အချိန်အနည်းငယ်ကြာအောင်ပြုတ်ထားလိုက်မှာဖြစ်ပါတယ်နံရိုးပြုတ်တဲ့နေရာမှာအယိုးကိုဣနေအောင်တနားရီလောက်ပြုတ်ပေးမှာဖြစ်ပါတယ်အယိုးရဲ့အချိုရက်ကိုရရှိစေရန်အတွက်တနားရီလောက်ပြုတ်ပေးထားမှာဖြစ်ပါတယ်အရသာအတွက်ပဇွန်ထန်းငံပြာရည်ထည့်ပါမယ်ကြက်သားဟင်းခတ်မုတ်ထည့်ပါမယ်ကျွန်မသုံးထားတဲ့နံရိုးက90သားဖြစ်ပါတယ်ငရုတ်တီးရှမ်းနံနံဗမာနံနံကြက်သွန်မိတ်တို့ကိုစိတ်ထားလိုက်ပါမယ်တမယာသီး9လုံးအရေးညှစ်ထားပါမယ်အခုဆိုရင်တော့အနံ့ရတာနဲ့ပြည့်စုံနေတဲ့နံရိုးပြုတ်ရည်လေးရရှိနေပြီပဲဖြစ်ပါတယ်စပလင်နံနံပင်အမြင့်တို့ကိုဖယ်ပြီးနံရိုးပြုတ်တီးတန့်ကိုစကားလေးနဲ့အခုလိုဖယ်ထားလိုက်မှာဖြစ်ပါတယ်နံရိုးပြုတ်ရည်ကိုအသုံးပြုပြီးတော့ချင်းစံဟင်းရည်ချက်ပါမယ်စီအနှဲငယ်ထည့်ပြီးတော့ထောင်းထားတဲ့အစုံကိုစီတက်ပါမယ်ပြီးရင်နံရိုးပြုတ်ရည်ထည့်ပါမယ်တံမယာရည်ထည့်ပါမယ်ခုနကနူးဣနေတဲ့ဝက်နံရိုးတွေကိုချင်းစက်ဟင်းရည်ထဲမှာအရသာစိတ်ဝင်သွားစေရန်အတွက်ခဏလောက်ထည့်ပြီးတော့ချက်ပေးမှာဖြစ်ပါတယ်အခုဆိုရင်တော့ My Love Cooking ရဲ့ဝက်နံရိုးမီးတောက်ချင်းစက်ဟင်းတပွဲရတော့ရရှိပြီပဲဖြစ်ပါတယ်အခုလိုမျိုးအရသာရှိတဲ့ဟင်းပွဲတွေကိုကျမရဲ့ My Love Cooking Channel လေးကတင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကြောင့် Channel လေးကို Like and Subscribe လေးလုပ်ပြီးတော့ဝင်ရံပေးပါအောင်ရှင်အဆုံးထိကြည့်ရှုပေးခဲ့တဲ့တယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်တတာ See you in the next video